ါပါကျွန်တော်ဒေါက်တာမင်းရှင်းသက်ပါကျွန်တော်အားလုံးအခုသိကြတဲ့အတိုင်းမိုးရာသီကိုရောက်လာပြီးမိုးလေကာလရောက်လာပြီးဖြစ်တဲ့အတွက်ဒီအဖြစ်များပြီးတွေ့ရတဲ့ဒီရာသီတုပ်ကွေးယောဂနဲ့ပတ်သက်ပြီးတော့ဒီနေ့မှာတော့ကျွန်တော်ရာသီတုပ်ကွေးယောဂဆိုတာဘာလဲဒီရာသီတုပ်ကွေးကာကွယ်ဆေးနဲ့ပတ်သက်တဲ့ဗဟုသုတလေးကိုလည်းအနေချင်းနေနဲ့ knowledge sharing section နေနဲ့ပြပြသွားပေးချင်ပါတယ်ကျွန်တော်ရာသီတုပ်ကွေးဆိုတာကဒီဆေးပညာရ medical terms ရော influenza virus flu virus လို့အများသောအားဖြင့်သိကြပါတယ်ကျွန်တော်တို့ဒီရာသီတုပ်ကွေးတွေမှာတေချာထပ်ပြီးတော့အမျိုးအစားခွဲမယ်ဆိုရင် ABCD ဆိုပြီးတော့၄မျိုးရှိတာကိုတွေ့ရှိရပါတယ်ဒါပေမဲ့ ABCD တိုင်းကျွန်တော်တို့ကဒီလူသားတွေမှာရှိမှာကုသပြန့်နှံ့မှုဖြစ်တာမဟုတ်ဘဲနဲ့အထူးသဖြင့် influenza virus ဖြစ်တဲ့ A နဲ့ B ဟာဒီကျွန်တော်တို့လူတွေရှိမှာအဓိကကုသပြန့်နှံ့မှုဖြစ်ပွားစေတာဖြစ်ပါတယ်ကျွန်တော်ကကျွန်တော်တို့ဒီရာသီတုပ်ကွေးကိုအမျိုးအစားမှာထပ်ပြီးတော့ခွဲလိုက်မယ်ဆိုရင်ကျွန်တော်တို့ဒီကမ္ဘာမြေကြီးရဲ့တောင်ဘက်ခြမ်းနဲ့မြောက်ဘက်ခြမ်းဒီ Northern Hemisphere နဲ့ Southern Hemisphere မှာတွေ့ရတဲ့ရာသီတုပ်ကွေးပိုးတွေဆိုပြီးတော့ဒီထပ်ပြီးတော့ခွဲလို့ရပါတယ်ကျွန်တော်တို့အခုမြန်မာနိုင်ငံမှာဆိုရင်တော့ဒါတော့များသိပါတယ်ကျွန်တော်တို့ထိုးပေးနေကြတဲ့ Vaccigrip Tetra ဆိုတဲ့ဒီ Flu Vaccine ကတော့ဒီမြန်မာနိုင်ငံ Southern Hemisphere မှာအတွေ့များတဲ့ရာသီတုပ်ကွေးပိုး၄မျိုးဖြစ်တဲ့ H1N1 ဒီ H3N2 ဒီ Australia Phuket ဒီအစရှိတဲ့ဒီအဖြစ်များတဲ့ပိုး၄မျိုးကိုပေါင်းစပ်ပါဝင်ပြီးတော့ထည့်သွင်းပြီးတော့ထုံးနှံပေးတာပဲဖြစ်ပါတယ်ကျွန်တော်တို့ဒီရာသီတုပ်ကွေး flu virus ရဲ့ဒီနည်းနည်းလေးထူးခြားတဲ့ချက်ကိုလည်းပြောပြပေးပါမယ်။ဒါပါလဲဆိုတော့ဒီ flu virus ရဲ့အများသောအဖြစ်ကတော့ကျွန်တော် genetic resorption လို့ခေါ်တဲ့ process ကိုဒီလွယ်ကူလင်းမြန်စွာပြောင်းလဲသွားနိုင်ခြင်းဖြစ်ပါတယ်။ genetic resorption ဆိုတာကတော့ကျွန်တော်ဒီမြန်အောင်ပြောရမယ်ဆိုရင်သူ့ရဲ့ပေါ့နော်ဒီအခွန်အပေါ်ကဒီပုံပန်းတွင်ပြင်ဒီအမျိုးအစားလွယ်ကူလင်းမြန်စွာပြောင်းလဲသွားနိုင်တဲ့ဒီ process ကိုသူတို့ကပြောင်းလဲသွားနိုင်တာဖြစ်ပါတယ်။ဒါကြောင့်သူတို့ရဲ့ဒီမျိုးရိုး visa ပြင်ရပုံပန်းတွင်ပြင်ပြောင်းလဲတဲ့နှုံများတဲ့အတွက်ကြောင့်မို့လို့ရာသီတုပ်ကွေးဒီပိုးတွေဟာတစ်နှစ်နဲ့တစ်နှစ်ဒီထက်တူညီလည်းမရှိပါဘူး။ဒါကြောင့်ကျွန်တော်တို့ဒီရာသီတုပ်ကွေးကာကွယ်ဆေးတွေဟာလည်းတနှစ်နဲ့တနှစ်ဒီတူတဲ့ပုံစံမျိုးမရှိပါဘူး။ဥပမာပြောမယ်ဆိုရင်ကျွန်တော်တို့မှနှစ်က2021ခုနှစ်မိုးရာသီအတွက်ကျွန်တော်တို့ထိုးခိုင်းထားတဲ့ရာသီတုပ်ကွေးကာကွယ်ဆေးဟာယခုနှစ်2022မိုးရာသီနဲ့ဆောင်းရာသီမှာဖြစ်ပွားလာမယ့်ရာသီတုပ်ကွေးပိုးတွေကိုကာကွယ်နိုင်စွမ်းမရှိဘူးလို့ပြောရမှာဖြစ်ပါတယ်။ကျွန်တော်ဒီ flu vaccine ကိုထိုးနှံသင့်တဲ့လူတွေထဲမှာ risky percent ပေါ့เนาะကျွန်တော်မြန်မာလိုဘာသာပြန်မယ်ဆိုရင်တော့ဒီကူးစက်နိုင်ခြင်းနဲ့ဒီအသက်အန္တရာယ်ထိခိုက်နိုင်ခြင်းမြင့်မားတဲ့အန္တရာယ်ရှိတဲ့အုပ်စုတွေလိုဘာသာပြန်ပါမယ်ဒီလို risky percent တွေဖြစ်တဲ့လူတွေဆိုရင်ဥပမာပြောရမယ်ဆိုရင်ကျွန်တော်တို့ဒီအသက်9နှစ်ယောက်ကလေးတွေအသက်60နှစ်အထက်ကျွန်တော်တို့ရဲ့လူကြီးမိပါတယ်နောက်တစ်ခုကဒီ nata she yoga ပေါ့เนาะယောဂကြီးမမအခန့်ရှိတဲ့လူတွေဥပမာအပြင် for example ပြောရမယ်ဆိုရင်ကျွန်တော်တို့သွေးတိုးဆီဂျိုနှလုံးယောဂ cancer ယောဂခုခံအားကျဆင်းမှုယောဂဒီလိုမျိုးခံစားနေရတဲ့လူတွေနောက်တစ်ခုကတော့ကျွန်တော်တို့ health care personnel လို့ခေါ်မှာပေါ့เนาะဥပမာပြောရမယ်ဆိုရင်ကျွန်တော်တို့လူမျိုးဒီနေ့စဉ်နေ့တူဝါလုပ်ငန်းဆောင်တာမှာ lunar နဲ့ထိတွေ့ဆက်ဆံနေရပြီးတော့တို့ရောနေတဆင့်ကူးစက်နိုင်ခြင်းမြင့်မားတဲ့ဒီ risky person အုပ်စုတွေကတော့ဒီလက်လန်းမိမယ်ဆိုရင် flu vaccine ကိုမဖြစ်မနေထိုးထားတင်ပါတယ်ပုံဝင်ဆောင်မိခင်တွေကဒီရာသီတုပ်ကွေးကာကွယ်ဆေးကိုထိုးနှံလို့ရပါတယ်ဒီမြည်သီးကိုဝင်လာရမယ်ဆိုရာသီတုပ်ကွေးကာကွယ်ဆေးကိုထိုးနှံနိုင်ပါတယ်ကျွန်တော်ပုံမှန်အဖြစ်အရောပြောမယ်ဆိုရင်ဒီရာသီတုပ်ကွေးပိုးကကျွန်တော်တို့တူတူကိုကိုလူတွေမှာဖြစ်ပွားမယ်ဆိုရင်အများဆုံးအဖြစ် mild symptoms ဆက်တုံတန်ယုံဆိုးရင်စရာမရှိပေမဲ့ကိုဝင်ဆောင်ပြီးခင်တွေမှာကူးစက်ခံမယ်ဆိုရင်တော့ဒီမိခင်ကောတရေသားကောပါအသက်အန္တရာယ်ဆုံးရှုံးနိုင်တဲ့အထိအန္တရာယ်ရှိရလဲဖြစ်ပါတယ်ဒါကြောင့်ဒီကိုဝင်ဆောင်တွေအနေနဲ့ရာသီတုပ်ကာကွယ်ဆေးကိုထိုးနှံသင့်ပါတယ်ဒီထက်ပိုးပြီးတော့ကောင်းတဲ့တစ်ချက်ကကျွန်တော်တို့ဒီကိုဝင်ဆောင်ပြီးခင်တွေမှာတုပ်ကွေးကာကွယ်ဆေးကိုထိုးနှံထားမယ်ဆိုရင်မွေးလာတဲ့ကလေးကိုမွေးလာတဲ့ဒေတာကိုဒီ6လအထိပေါ့နော်ရာသီတုပ်ကွေးပိုးကနေပြီးတော့ကာကွယ်မှုထပ်ဆောင်ပေးနိုင်တာလည်းဖြစ်ပါတယ်ကျွန်တော်အသက်အရွယ်ပိုင်းခြားရပြောမယ်ဆိုရင်တော့ဒီအသက်6လအောက်ဆိုရင်တော့တုပ်ကွေးကာကွယ်ဆေးထိုးနှံလို့မရပါဘူးကျွန်တော်6လအထက်ဆိုရင်တော့ဒီကာကွယ်ဆေးစတင်ထိုးနှံလို့ရပါတယ်6လကနေပြီးတော့9နှစ်အထိကျွန်တော်ပြောရမယ်ဆိုရင်တော့ကလေးငယ်တွေပေါ့နော်ဒီကလေးငယ်တွေအနေနဲ့ဆိုရင်တော့ဒီ2 dose ထိုးနှံမှဖြစ်ပြီးတော့ 2 dose နဲ့ 2 dose ကြားရဲကို28ရက်၄ပတ်ခြားပြီးတော့နှစ်ခါထိုးနှံမှဖြစ်ပါတယ်ကျွန်တော်ဒီ9လအထက်ကလေးကြီးရင်းနဲ့ကျွန်တော်10ကျော်သက်တည်းကျွန်တော်တို့လူကြီးတွေအတွက်ဆိုရင်တော့ရာသီတုပ်ကွေးကာကွယ်ဆေးကဒီ1 dose ပေါ့နော်တစ်လုံးနဲ့ထိုးယုံနဲ့ကာကွယ်ဆေးအတွက်လုံလောက်မှုရှိတာဖြစ်ပါတယ်ကျွန်တော်အတွေ့အကြုံရပဲဖြစ်ဖြစ်တခြားသော data တွေရပဲကြည့်မယ်ဆိုရင်တော့လေကျွန်တော်ဒီ flu vaccine ကာကွယ်ဆေးထိုးပြီးတဲ့အခါမှာတော့ဒီကြီးကြီးမားမားပေါ့နော်ဒီ beta soju side effect အနေနဲ့ခံစားရတာမျိုးတိတ်ရှိလေရှိတာမရှိပါဘူးကျွန်တော်တို့ဒီ common ဖြစ်တဲ့ပေါ့နော်အဖြစ်များတဲ့ဒီ beta soju side effect တွေအနေနဲ့ကတော့ကျွန်တော်ဒီဆေးထိုးတဲ့ပေါ့နော်ဒီ injection site မှာနီလာတာရောင်လာတာနာလာတာဆိုတော့ဒီလိုမျိုးက injection site reaction အနေနဲ့ရတတ်ပါတယ်တချို့သူတွေမှာဆိုရင်တော့ကျွန်တော်ဒီ vaccine reaction အနေနဲ့ဥပမာပြောမယ်ဆိုရင်ကျွန်တော်နေ့လယ်ထိုးပြီးတော့ဒီထိုးပြီးတဲ့ညပိုင်းလောက်မှာဆိုရင်တော့အဖျားငုံငွေလေးတက်တာကိုလက်မအီမတာဖြစ်တာနှုံးချီတာဒီလိုမျိုးလေးတော့လေဒီနည်းနည်း common ဖြစ်တဲ့ beta soju အနေနဲ့ခံစားရနိုင်ပါတယ်ရခိုင်ရခိုင်နှစ်များမှာဒီရာသီတုပ်ကွေးကာကွယ်ဆေးထိုးနှံပြီးတော့ဒီပြင်းထန်ဆိုးဝါးစာဒီဓာတ်မတည့်မှုပေါ့နော်ဒီ allergic reaction ဆိုးခဲ့တဲ့လူတွေအနေနဲ့ဆိုရင်မထိုးသင့်ပါဘူးနောက်တစ်ခုကကြတော့ကျွန်တော်တို့ဒီ vaccine မှာပါဝင်ပစ္စည်းများ ingredients ပေါ့နော် especially ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီ egg albumin လို့ခေါ်တဲ့အထဲမှာပါတဲ့ဒီကြက်ဥပေါ့နော်ဒီလိုမျိုး ingredients အနေနဲ့ဓာတ်မတည့်မှု
ဒီရှိခဲ့တဲ့သူတွေဖြစ်ပွားခဲ့တဲ့သူတွေအနေနဲ့ဒီ flu vaccine ကိုမထိုးသင့်ပါဘူး။နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ let the law argue အနေနဲ့ဒီနှာစီးချောင်းဆိုးဖျားနာနေတဲ့သူတွေပေါ့။ဒီလိုလူမျိုးတွေအနေနဲ့ကလည်းဒီနှာစီးချောင်းဆိုးဖျားနာတာဖြစ်နေမယ်ဆိုရင် let the law နေမှာ let the law မှာထိုးနှံထားခြင်းမရှိဘဲနဲ့ထိုးနှံခြင်းမပြုဘဲနဲ့ကျွန်တော်ဒီနှာစီးချောင်းဆိုးတက်တာပြီးတော့အနည်းဆုံး10ရက်ခန့်14ရက်ခန့်နှစ်ပတ်ခန့်ဒီအရှင်းပြောက်ပြီးတက်တာပြီးမှသာရင်ဒီရာသီတုပ်ကွေးကောက်ွယ်ဆေးကိုထိုးနှံတင်ပါတယ်ခုလောက်ဆိုရင်တော့ကျွန်တော်ဒီဗီဒီယိုမှာပြောပြခဲ့တဲ့ဒီရာသီတုပ်ကွေးပို influenza virus အကြောင်းရယ်ဒီရာသီတုပ်ကွေးကာကွယ်ဆေး flu vaccine အကြောင်းရယ်ကိုအ ਨੇ အချင်းအနေနဲ့ဗဟုသုတအနေနဲ့ရရှိသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ပြောရမယ်ဆိုရင်တော့အခုချိန်ကကျွန်တော်တို့ဒီမိုးရာသီမြောက်ရာသီတုပ်ကွေးပိုးတွေရာသီတုပ်ကွေးကူးစက်ခံမှုတွေဖြစ်နေတဲ့အပြင်ကျွန်တော်တို့ဒီ covid-19 omicron variant တွေရဲ့ဒီကူးစက်မှုတွေကလည်းရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဖျားနာရင်အလကားနေရင်လည်းကျွန်တော်တို့ဒီစိတ်ထဲမှာပေါ့စိုးရိမ်ပူပန်မှုတွေဖြစ်စေတဲ့အတွက်ကြောင့်မလို့ရာသီတုပ်ကွေးကာကွယ်ဆေးကိုတော့ဒီ flu virus ကိုကာကွယ်ဖို့အတွက်ကျွန်တော်ကတော့ထိုးနှံထားဖို့အတွက် recommend လုပ်ပေးခြင်းပါတယ်